အရှုံးများစွာသင်ခန်းစာတွေကိုပြန်ယူပြီးဖို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့လုပ်ပေါ့နော်ချီလိုက်ဆက်လိုက်ချီလိုက်ဆက်လိုက်ပြီးတော့ရှုံးလာလိုက်ပေါ့နော်ကျွန်တော်ဒီလုပ်ငန်းခွင်တွေကနေတင်ပြရတယ်ပေါ့ကျွန်တော်အရန်စိတ်ရတက်ကြရတယ်လေနော်ဇောင်းကနေလွတ်လိုက်တဲ့မြင်းလိုပဲအတင်လားကျွန်တော်ရဲ့အသက်ရွယ်သူတွေနဲ့ရှင်လိုက်မယ်ဆိုရင်သူတို့ချက်မတိုင်းတော့သူတို့ချက်မရောတော့ဘူးတည်ရမလားအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတူဆက်ပါကျွန်တော်နာမည်ကတော့ထားအောင်နေပါဆိုတော့တော့ဒီတဲ့မင်းအနေနဲ့ပေါ့နော်ဒီငယ်ရွယ်တဲ့အချိန်ပေါ့နော်ចောင်းသားဘဝမှာစီးပွားရေးလုပ်ငန်းတကူစတင်တယ်လို့မင်းထင်တာပေါ့နော်မင်းအဲ့ဒါကိုဘယ်လိုမြင်လဲမသိတကယ်တမ်းကျတော့လေကျွန်တော်ငယ်တုန်းမှာစတာပို့ပြီးတော့ကောင်းတယ်ပေါ့နော်ဒီအဲ့ဒီမှာဒီစတင်တဲ့အကြောင်းရင်းတရားတွေထဲမှာအများကြီးရှိတယ်အဲ့ဒီထဲမှာတကူကကျတော့ကျွန်တော်တို့ဒီကျွန်တော်လူတန်းတော့အမှားတော့နည်းနည်းများလုပ်တတ်ကြတာပဲဆိုတော့ဒါပေမဲ့ကျွန်တော်လူငယ်မှာလုပ်တဲ့အမှားပုံများတယ်ပုံများသလိုလူငယ်မှာလုပ်လိုက်တဲ့အမှားကလည်းကျွန်တော်risk ကနည်းတယ်ပေါ့နော်ဖြစ်လာတဲ့ consequences ဒီအကျိုးဆက်အနေနဲ့ဖြစ်လာတဲ့အရာတွေကကျွန်တော်တို့က risk နည်းတယ်အဲ့အတွက်တိတ်ပြီးသုံးရင်းမှုကြီးကြီးမားမားလည်းမရှိဘူးအဲ့အတွက်ကျွန်တော်ဒီဟာငယ်ရွယ်တုန်းမှာစတင်တယ်ပေါ့နော်ပြီးတော့နောက်ထပ်ကျွန်တော်တို့ရမယ့်ဟာတွေ benefit တွေအများကြီးရှိတယ်ဥပမာကျွန်တော်တို့ဒီစီးပွားရေးကိုငယ်ရွယ်မှာစတင်အဖြစ်ကျွန်တော်တို့ဒီ management ဘိုင်းမှာပေါ့နော်ကျွန်တော်တိတိတတ်တာကြီးကိုကိုကတဖြည်းဖြည်းတိုးတက်ပြောင်းလဲလာရရှိတယ်ကိုယ့်စီးပွားရေးကိုmanage လုပ်ရတာပြီးတော့ကိုယ့်စီးပွားရေးအမြဲတမ်း average ဖြစ်အောင်လုပ်နေရတာဖြစ်တဲ့အတွက်ဒီကိုယ့်ရဲ့ဒီကပြန် time management ပြီးလို့ရှိရင် financial management တွေမှာလည်းပိုပြီးတိတိတတ်တာတိုးတက်တာမျိုးရှိတယ်နောက်တစ်ခုတာမန်ကျောင်းသားနဲ့ဒီစီးပွားရေးစငယ်ရွယ်တော့မှစီးပွားရေးစတဲ့ကျောင်းသားနေအောင်လည်းဘာအဓိကကွာလဲဆိုတော့ကျွန်တော်လည်းစကောင်းကောင်းသိမထားဘူးဒါပေမဲ့နောက်ပိုင်းလုပ်တဲ့ဘက်ဘာတစ်ခုသိချာသိထားမိတယ်ဆိုစီးပွားရေးအမြင်ဒါအရင်ရေးကြည့်ရပေါ့နော်စီးပွားရေးအမြင်ကဒီစီးပွားရေးထဲမှာလည်းမဟုတ်ဘူးကျွန်တော်ဒီတခြား life မှာလည်းအမြင်ကပို့ပြီးတော့တများထက်မြင်တယ်ပို့ပြီးတော့ innovation တွေပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့ဒါတွေမှာလည်းပို့ပြီးbenefit ပို့ရတယ်ပြီးလို့ရှိရင်ကျွန်တော်ဆိုတော့ဘယ်လိုပဲ financial management အတိကကျွန်တော်တို့ဘယ်စီးပွားရေးလုပ်တည်ဖြစ်စေဒါမှမဟုတ်ကျွန်တော်တို့ဘာကိုဝါသနာပါရာတချင်းဆိုပါဖြစ်ဘာပဲလုပ်ကွာဒီ financial management ဆိုတာကလူတိုင်းတက်တင်တာနေရတယ်ပြီးတော့နောက်တစ်ခုတော်တော်များများတင်ကြတာလူငယ်ဒီချိန်မှာစီးပွားရေးလုပ်ဖို့ဆိုရင်အရင်ကြီးစီးပွားရေးတစ်ခုလုပ်ဖို့ဆိုရင်အရင်ကြီးအများကြီးလိုမှာနောက်ခံ background တွေ communication တွေကောင်းမှပဲရမှာအဆက်အသွယ်အများကြီးရှိမှာပဲလုပ်လို့ရမှာထင်ကြတယ်ဒါပေမဲ့တကယ်တမ်းကျတော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဒီမိဘစီကနေပြီးတော့ပတ်စံ9000နဲ့ဒီဟာကိုစပြီးလုပ်ခဲ့တယ်ထုံးစံတိုင်းပဲပေါ့ရှုံးတာပေါ့ဘယ်လိုပဲရှုံးတော့တော်တော်ကြီးကျွန်တော်အဲ့စပြီးလုပ်တာဖြစ်တဲ့အတွက်လေprofit ကိုဘယ်လိုယူရမှန်းလည်းမသိကျွန်တော်ပြီးတော့ product ဖြစ်တဲ့အတွက်လည်းဒီဟာကို customer လက်ထဲကိုရောက်လို့ delivery လည်းမသိဘူး method လည်းမသိဘူးဘယ်လိုပို့ရမလဲမသိဘူး delivery ဘယ်လိုအပ်မလဲမသိဘူးဒါပြင် packaging လည်းမလုပ်တော့အဲ့တော့ကျွန်တော်မမိသေးတယ်ကျွန်တော်ပထမဆုံးပို့ရတဲ့ဥစ္စာကိုကျွန်တော်ပို့ရတဲ့ပစ္စည်းကျွန်တော်ပစ္စည်းပို့လို့ဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်ဒီအိတ်လေးနဲ့ပေါ့နော်အိတ်လေးနဲ့ထုတ်ပြီးကျွန်တော်ကိုယ်တိုင်ကားငှားပြီးတော့ပို့တာလုံးဝမမေ့ဘူးကျွန်တော်ပထမဆုံးရတဲ့ order လေအဲ့တော့ရှုံးတယ်ဟုတ်တယ်ဒါပေမဲ့လည်းထပ်ပြီးတော့ငါချီးတယ်တသိန်းထပ်ချီးတယ်ချီးပြီးတော့ဆက်လုပ်တယ်ဒါအောင်မှနည်းနည်းရှုံးတာတွေရှိသေးတယ်ဒါပေမဲ့ပြီးခဲ့တဲ့တစ်ခေါက်ကစားလို့ရှိရင်ကျွန်တော်သင်ခန်းစာပေါ့နော်ဒီကသင်ခန်းစာကနေပြီးတော့အရှုံးများစွာသင်ခန်းစာကနေပြီးပြန်ယူပြီးလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့လုပ်ပေါ့နော်အဲ့လိုပြန်စားရတာပဲချီလိုက်ဆက်လိုက်ပြီးတော့ရှုံးလာလိုက်ပေါ့နော်ဒီကို pro town နေနေရောဘယ်လိုမျိုးမြင်လဲပေါ့နော်လုံးတင်လာပေါ့ကျွန်တော်ကတော့ဒီငယ်ရွယ်တဲ့အချိန်မှာစီးပွားရေးလုပ်တာနဲ့ပတ်သက်ပြီးတော့မှကျွန်တော်ကအများကြီးအားပေးတယ်ပေါ့နော်ဘာကြောင့်မို့လဲဆိုတော့ကျွန်တော်တို့ဒီလူတယောက်ကပေါ့နော်ဒီစီးပွားရေးတစ်ခုကိုစိုက်ပေါ်မှာလှုပ်လိုက်တဲ့အချိန်မှာဘာဖြစ်လာလဲဆိုတော့သူ့မှာယူရမယ့်တာဝန်တခုကပို့လာ responsibility တခုကသူ့စီကိုပို့ပြီးတော့မှရောက်လာပြီပေါ့အဲ့လိုရောက်လာတဲ့အရာကမှသူ့မှာဘာပို့ပြီးတော့မှရောက်လာသူရဲ့တာဝန်ယူမှုတာဝန်ခံမှုဆိုတဲ့စိတ်ထားလေးကသူ့စီပို့ပြီးရောက်လာပြီပေါ့နော်ဆိုတော့အဲ့ဒီစိတ်ထားကဘာလဲဆိုတော့စီးပွားရေးလုံးမတယ်မဟုတ်ဘဲနဲ့ကျွန်တော်နေ့စဉ်လူကအသက်ရှင်နေထိုင်တဲ့အချိန်ကာလမှာကျွန်တော်ကျောင်းစာပဲကြီးကျွန်တော်တို့ဖျားသားကျောင်းသက်ပဲလို့ဘယ်နေရာမှာမဆိုပေါ့နော်တာဝန်ယူမှုရှိခြင်းဆိုတဲ့အရာလေးတခုကကျွန်တော်တို့အများကြီးစကားပြောတယ်ပေါ့နော်ပြီးလို့ရှိရင်နောက်တစ်ခုကကြတော့ဗာလဲဆိုတော့ကျွန်တော်ကိုယ်တိုင်ဆိုလို့ရှိရင် service type ပေါ့နော်ဒီလိုမျိုး business ကိုကျွန်တော်လုပ်ကိုင်နေတဲ့အချိန်မှာပေါ့နော်ဘာလို့တော့တွေ့ရလဲဆိုတော့ဒီ management ဘိုင်းပေါ့နော်အဓိကကျွန်တော်ကဒီလုပ်ငန်းကိုလုပ်တဲ့အချိန်မှာကျွန်တော်အနေနဲ့အဓိက
ကြည့်ရတာ၃ချက်ရှိတယ်ဘာလဲဆိုတော့ကျွန်တော်ရဲ့ဒီ management ဘိုင်းဆိုင် management perspective ကနေပြီးမှကြည့်ရတဲ့အပိုင်းတွေရှိတယ်ပြီးလို့ရှိရင်ဒီ leadership ဘိုင်းပေါ့နော် leadership ဘိုင်းကနေပြီးတော့စကားပြောရတဲ့အပိုင်းတွေရှိလာဆိုပဲနောက်တစ်ခုကကျတော့အဓိကအရေးကြီးဆုံးချက်ဖြစ်တာ communication gap ပေါ့နော်ဆိုတော့ communication gap မရှိအောင်လုပ်ရတဲ့အပိုင်းတွေကျွန်တော်ဒီအချက်၃ချက်ကိုကျွန်တော်အဓိကဥတီပြီးမှလုပ်ရတယ်ပေါ့နော်ဆိုတော့ကျွန်တော်ကငယ်ရွယ်တဲ့အချိန်မှာဖြစ်လေကျွန်တော်အရန်စိတ်ရတက်ကြရတယ်လေနော်ဇောင်းကနေလွတ်လိုက်တယ်မြင်းလိုပဲအတင်းမှာပြေးမယ်ဆိုတဲ့အချိန်မှာကျုံးမယ်ပဲကျုံးမယ်အဲ့လိုအချိန်တွေကိုရောက်နေတဲ့အချိန်မှာဘာဖြစ်လဲဆိုတော့ကိုကတော့လှုပ်ချင်နေကြိုင်ချင်နေပြီကိုနောက်ကလူတိုက်ကပါမလားကိုနောက်ကလူကကိုနဲ့တူရှေ့ကိုရောက်မလားအဲ့လိုမျိုးအချိန်မှာဘာဖြစ်လာလဲဆိုတော့ကိုကဒီလူတွေကိုကိုယ့်ရဲ့ vision ပေါ့နော်ကိုဘာလို့လုပ်ချင်တယ်ကိုဘာလို့သွားချင်တယ်ဒီအရာတွေကိုတေချာသူ့ကိုချပြဖို့တည်းလိုအပ်လာတယ်ဆိုတော့အဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုတော့ကျွန်တော်ဘယ်လိုပြောမလဲကျွန်တော်တို့ဒီဇာပြောတဲ့အချိန်မှာဗျာသိရမလားtest oriented speaking လို့ပဲပြောမလားပေါ့နော်ဒါမျိုးကတော့ကျွန်တော်ကအဓိကဒီကျွန်တော်လုံးဝမဲ့တာဝန်တွေလုံးဝမဲ့လှုပ်ချင်တဲ့ຢာတွေသွားမဲ့ကိုတွေဒါတွေကိုတိတိကျကျသူတို့နဲ့စကားပြောဖို့တည်းလိုလားဆိုတော့အဲ့လိုမျိုး communication တွေဘက်မှာလေကျွန်တော်တို့ဒီလုပ်ငန်းခွင်တွေကလည်းတင်ပြရတယ်ပေါ့ကျွန်တော်လည်းအမှားတွေရတယ်အများကြီးပါပဲဆိုတော့လုပ်ရတဲ့အချိန်မှာပဲလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်ရဲ့ဒီ member တွေနဲ့ပေါ့နော်စကားများတာတွေရောစင်မပြေတာတွေရောကျွန်တော်လည်းခုချိန်သူတို့တုံးညင်နေကြမှာသူတို့တွေဒါမျိုးလေးရောရှိတယ်ဗျာသိရမလားဒါမျိုးလေးရှိတယ်ဒါပေမဲ့လည်းဘာဖြစ်လဲဆိုတော့ဒီຢာတွေကနေတင်ပြီးလည်းဘာဖြစ်လာလဲဆိုတော့အချိန်ကာလတစ်ခုရောက်လာတဲ့အချိန်ကိုရောက်လာတဲ့အချိန်မှာကြာဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့အသက်ရွယ်သူတွေနဲ့ရှင်လိုက်မယ်ဆိုရင်သူတို့တက်မတိုင်းတော့မှသူတို့တက်မရောတော့ဘူးသိရမလားဘာလို့ဆိုတော့ပြောရှင်ကျွန်တော်တို့အဲ့ဒီစီးပွားရေးတွေမှာကျွန်တော်လှုပ်ဆောင်ရင်လည်းဘာဖြစ်လာလဲဆိုတော့လူကြီးနေပါစကားပြောလာရတယ်။ဆိုတော့ကိုနဲ့အသက်အရွယ် age gap တွေအများကြီးကွာတဲ့သူတွေကပါစကားပြောလာတဲ့အချိန်မှာအော်သူတို့ကဒီလိုလေးတွေရှိပါလားဒီကြိုက်တယ်လူကြီးဒါမျိုးတွေကဘယ်နေရာမှာတိုင်းစကားပြောလဲဆိုတော့ကိုအိမ်နဲ့စကားပြောနေချင်ရပြီ။အိမ်ကကိုလာမပြောလိုက်ကွာ။အော်ဒါတော့ဒီလိုလေးရှိတယ်လေသိရမလား။အဲ့စီကြရင်ကိုကလည်းကောင်းကောင်းလေးစကားပြောနိုင်ဆိုသူတို့ကလည်းမဖြစ်လာဘူးကိုနားလဲလား။အော်သူကဒီလိုပါလား။ကျွန်တော်တည်ထားသလောက်ဆိုလို့ရှိရင်ဗျာသိရမလား။ကိုကညွှန်ဆက်က computer science major ယူထားတာ။ဒါပေမဲ့လုံနေတဲ့စီးပွားရေးမှာကြောင့်ဒီ project type ပေါ့နော်ဒီစီးပွားရေးလုံနေတာအဲ့တော့ဒီနှစ်ခုကိုနော် brother ဘယ်လိုမျိုးချိန်ကြည့်ပြီးတော့မှလုံနေတာလဲဘယ်လိုပြီးလုံးဝကဒီတိုင်းကြည့်လိုက်မယ်ဆိုတော့ level တစ်ခုကလုံးဝမတူဘူးဗျာအဲ့ဒါဆိုကွဲနေတာဆိုတော့အဲ့ဒါလေးနည်းတော့မျှဝေပြီးပါဆိုတော့ကျွန်တော်ဒါတော်တော်များများလေးမေးရသလားတော်တော်များများလေးမေးသလိုတော်တော်များများလေးကျွန်တော်တွေ့လို့ရှိရင်ပေါင်းထင်တာပေါ့နော် business major ယူထားတဲ့သူပဲထင်တာဒါပေမဲ့တကယ်ကျွန်တော်ဒီဟာကို business ကိုစားလုပ်တာလည်းအကြောင်းရင်းနဲ့ရှိတယ်ပေါ့နော်ဟိုကျွန်တော်အနေနဲ့ကျွန်တော်အနေနဲ့ computer science ကိုလည်းစိတ်ဝင်စားတယ်အမှန်ပြောကျွန်တော်စိတ်ဝင်စားတဲ့ဥစ္စာငါခုလုံးကိုကျွန်တော်စိတ်ဝင်စားတယ်ဟိုစီးပွားရေးလောက်အောင်လည်းကျွန်တော်ကြိုက်တယ်ပြောတယ် computer science လည်းဟိုကျွန်တော်သင်ရတယ်ဒီ computer လေ့လာတာဟာကိုလည်းကျွန်တော်ပြောတယ်ပေါ့နော်ဒါပေမဲ့ဘာတစ်ခုရှိရလဲဆိုတော့ကျွန်တော်နောက်ပိုင်းကျလို့ရှိရင်ကျွန်တော်လုပ်ချင်တယ်ဟိုလော final goal ပေါ့နော်အဲ့ final goal ကကျတော့ကျွန်တော်ဒီ technology နဲ့ပတ်သက်ပြီးတော့ကျွန်တော်စီးပွားရေးတစ်ခုကိုယ်ပိုင်စီးပွားရေးပေါ့နော်ကိုယ်ပိုင်ဟိုသိရတိုင်း technology ဆိုတာလည်းဟို technology ပတ်သက်စီးပွားရေးလို့မလွယ်ဘူးအဲ့တော့အဲ့အတွက်မှာကျွန်တော်အခုတွေကစပြီးတော့ပေါ့နော် practical အနေနဲ့စပြီးလုပ်တင်နေကျွန်တော်ထင်တယ်ပေါ့နော်အဲအကြောင်းမို့လို့ပဲနောက်ပြီးတော့ကျွန်တော်ကဒီ product ဘိုင်းကကျွန်တော်ဝါသနာပါတဲ့နောက်ထပ်ဝါသနာတစ်ခုလေးဖြစ်တယ်ပေါ့နော်အဲအကြောင်းမို့လို့အဲ့ဒီအတွက်လည်းကျွန်တော်ကိုဝါသနာပါတာဖြစ်တဲ့အတွက်မို့လို့အဲ့ဒီအောင်ကို passionate ပြင်ပြရတယ်ဗျာ passionate ပြင်ပြနေတဲ့အတွက်ဟိုအဲ့လောက်ထိဟိုခက်ခဲမျိုးလောက်ရလိုက်တယ်မရှိတော့အဲ့တော့ဟိုအခုတွေကကျွန်တော်စပြီးတော့ဒီစီးပွားရေးကိုလုပ်တဲ့အခါမှာကျွန်တော်အဓိကဆုံးမပြောလို့ပဲကျွန်တော်အဓိက finance ပါကျွန်တော်သိချင်တာလေးဟဲ့တယ်လုံနိုင်ချင်တာပေါ့နော်အဲ့ဒီဟာအတွက်ကျွန်တော်စတယ်အခု practice တစ်ဖြည်းဖြည်းနဲ့လေ့ကျင့်သွားတယ်ဒီရောက်လဲကျွန်တော်ဒီမှာကျွန်တော်ပြီးွားထားခဲ့မှာမဟုတ်အဆုံးထိကျွန်တော်ဆွဲသွားမှာနောက်ဆုံး check နဲ့ပတ်သက်ပြီးကျွန်တော် business လုပ်နေတာမှာဒါလေးကိုကျွန်တော်ထားထားအောင်အုပ်ကူတည်းဒီယူသွားမှာဟုတ်ပါယူသွားမှာကိုရဖို့ပြီးတယ်ကိုဘာလို့ကိုစတင်ခဲ့ပထမစတင်ခဲ့တဲ့အလုပ်လေးကွာဒါဟုတ်တော့အဲ့လိုမျိုးတွေအကြောင်းပေါ့နော်ကျွန်တော်ဒီကတူပေမဲ့လည်းဒီစီးပွားရေးကို practical လက်တွေ့လုပ်လိုက်တယ်ပြီးသွားရင်လိုအပ်တဲ့ဒီဟာကျွန်တော် computer ချက်နေနဲ့ complex ဖြစ်တယ်ကျွန်တော်နောက်ပိုင်း AI နေပါဆိုရင်ပို့ပြီးတော့ complex ဖြစ်တာရှိအဲ့တော့ကျွန်တော် call အနေနဲ့ပေါ့နော်ဒီတက်စီတာမှာကျွန်တော်တို့ဒီ computer science major ကျွန်တော်တက်လိုက်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေသွားလိုက်တယ်ဆိုတော့ဒါပေမဲ့ brother က service အပိုင်းဆိုတော့ကျွန်တော် product service ဆိုလို့ရှိရင်ကျွန်တော်ဟို service ပိုင်းပို့ပြီးတော့ပေါ့နော်ဟို communicate လုပ်ရတာရှိတယ်ပို့ပြီးတော့လုပ်ရတာအချက်တွေများတယ်ပြောလို့ရှိရင် handle လုပ်ပေါ့ကျွန်တော်တို့ product က system တစ်ခုစောက်လိုက်ပြီးလုပ်လို့ဆိုရှင်ကျွန်တော် handle တော်တော်များများလုပ်လို့ရတယ်နောက်ပြီးဟို maintenance ပြန်ပြီးတော့လုပ်လိုက်အောင်ပဲဒါပေမဲ့ service ပိုင်းကကျတော့ဟို handle လုပ်ဖို့မလွယ်တဲ့ပြင်ဟိုဖောက်တဲ့တချို့ဟာတွေဖောက်တာရှိတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကြောင်းနဲ့ဒီစီးပွားရေးပေါ့နော်ဘယ်လို handle လုပ်လဲကျွန်တော်သိချင်ကြောင်းနဲ့စီးပွားရေးကိုဘယ်လို handle လုပ်လဲဆိုတော့ဒီကနေ့မှာကျွန်တော် service type လို့ပြောလာတဲ့အချိန်မှာကျွန်တော်လုပ်ရတဲ့လုပ်ငန်းမတူတော့ project နဲ့မတူတော့လေကျွန်တော်ကကစားနေရတာဗာလဲဆိုတော့ကျွန်တော်လူတွေရဲ့စိတ်နဲ့ကစားနေရ
သူတို့ရဲ့စိတ်အသက်ကြောင့်မဟုတ်ဘူးကျွန်တော်ရဲ့ service ကိုကျွန်တော်ပေးရတော့မှာလားမပေးရတော့ဘူးလားပြန်မဲယူရတော့မှာလားအဲ့လိုလေးပေါ့နော်အဲ့လိုယူအဲ့လိုမျိုးတင်မှာကျွန်တော်ကဘာလုပ်ရလဲဆိုတော့ကျွန်တော်အမြဲတမ်းပေါ့နော်ကျွန်တော်အဓိက human psychology ပေါ့နော်ဒီလူတွေရဲ့စိတ်သဘောထားကိုကျွန်တော်လေ့လာနေရဆိုတော့အဲ့လိုပုံမှာ motive ပြောမှာပဲကျွန်တော်ကတစ်ချက်ပြန်ပြောမှဒီသူတို့ကိုဒီဟာတော့သူတို့နဲ့တင့်တော်တယ်ဒီ service ကောက်သူတို့နဲ့မတင့်တော်ဒါမျိုးပဲကျွန်တော်ပြန်ပြောမှစီစစ်ပြီးတော့မှလှုပ်ဆောင်ရရှိတာမျိုးတွေပေါ့နော်အဲ့လိုလှုပ်ဆောင်တဲ့အချိန်မှာလည်းအခက်အခဲတွေကတော့ဒီအများကြီးရှိတာပေါ့နော်ဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းဒီ test မှာပဲပေါ့နော်ကျွန်တော်ကိုယ်တိုင်လည်းဒီBBA management ကိုတက်နေတဲ့ကျောင်းသားတယောက်ဖြစ်နေပြန်နေပေါ့နော်ဆိုတော့အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့ကျွန်တော်ကကျောင်းစာတွေကလည်းတစ်ဖက်မှာလည်းအလုပ်ထဲမှာပေါ့ဗျာသူကလူတွေရဲ့စိတ်ထဲကအရာကိုကျွန်တော်ဆွဲထုတ်ပြီးမှလုပ်နေရတယ်အချိန်ကလည်းအများကြီးပေးရတယ်သူတို့နဲ့စကားတော့ပြောရတယ်သူတို့စိတ်ထဲမှာဘာတွေရှိနေရလဲအဲ့ဒါကိုကျွန်တော်ရဲ့ service ကိုဘယ်လိုမျိုးသူတို့လက်ထဲရအောင်ထည့်မှာဒါမျိုးတွေပေါ့နော်ကျွန်တော်ကချိန်ညှိရအဲ့လိုချိန်ညှိပြောမှလုံးဆောင်နေရတဲ့အထဲမှာဒီဘက်မှာဘာပဲဖြစ်နေဆိုတော့ကျောင်းသားတယောက်လည်းဖြစ်နေတယ်အလုပ်တွေကလည်းအများကြီးပဲစာတွေကလည်းအများကြီးပဲ assignment တွေကလည်းတစ်ပတ်ဆိုတာနေတာပေါ့အဲ့လိုမျိုးအချိန်တွေမှာဘာကိုကျွန်တော်ကအဓိကထားပြီးလုပ်လဲဆိုတော့ကျွန်တော်ရဲ့လုပ်ငန်းမှာကျွန်တော်ကစပြီးတော့မှကျွန်တော်လူခွဲတွေစထားတယ်ဒီဟိုမှာကျွန်တော်တခြား organization တွေစကားပြောမယ်ဆိုကျွန်တော်ကိုစားစကားပြောပေးမယ်သူတယောက်ပြရပါတော့ဒါမျိုးတွေကျွန်တော်ထည့်လာရတယ် communication ဘိုင်းဆိုင်ရာမှာဆိုလို့ရှိရင် management ဘိုင်းပေါ့နော်ဒီက management ဘိုင်းဆိုင်ရာမှာဆိုလို့ရှိရင် management မှာကျွန်တော်ကိုယ်တိုင်ဝင်မလုပ်နိုင်တဲ့အနေအထားတွေမှာကျွန်တော်ကိုစားကျွန်တော်ရဲ့နောက်ကနေကျွန်တော်လိုက်ပြောမှာကျွန်တော်ရဲ့ကိုယ်ခွဲပေါ့နော်ကျွန်တော်လုပ်ပေးမယ်သူတယောက်ဒါမျိုးလေးတွေပေါ့နော်ကျွန်တော်ဒါမျိုးလေးတွေခွဲပြီးမှထည့်လာကြလုပ်ငန်းမှာဘာထည့်လာလဲဆိုတော့အဓိကဒီ top level management လောက်ကနေလွယ်ပြီး channel ကိစ္စရဲ့ဘာမျိုးဘာစာပြီးပြလာကျွန်တော်နေနဲ့လောက်ရတာအဆင်ပြေလာတယ်ပေါ့အဓိကဘာလဲဆိုတော့တာဝန်တွေကိုစာလုံးမှာခွဲပြီးလိုက်တာပေါ့ specialization တွေပြန်ခွဲဒါပေါ့ဒါပေမဲ့တစ်ဖက်ချင်းအကြောင်းစာကကြတော့လူခွဲလို့လည်းမရဘူးလူခွဲလိုက်ရင်သွားပြီလေစာမေးကြရင်ပြီးသွားတယ်မင်းကောင်ဒီစာလေးလုပ်ပေးထားပါတော့လုပ်ပေးလို့ရကောင်းရလိမ့်မယ်ဗျာစာမေးတော့ဖြည့်ပြီးလို့မရဘူးစာမေးကရောက်လာတော့ကွာလစ်နေမှာအဲ့လိုအချိန်မှာပဲလေကျွန်တော်ဒီဘက်စာတွေကိုတော့ကျွန်တော်ကအများကြီးအချိန်ကဘလို့ဒီကိုက်ညီအောင်လိုက်ပြောမှလုပ်နိုင်မှုတန်းနေနဲ့ခက်ခဲလာတယ်အဲ့လိုအချိန်မှာကျွန်တော်နေရနောက်တစ်ချက်ရှိတာကျွန်တော်ကအလုပ်ကလည်းအများများတဲ့အချိန်ကျတော့ဒီစာရီလုပ်ဖို့အတွက်ကိုကျွန်တော်အရင်အချိန်ပြန်မပေးတာစာရီပြန်မကြည့်နိုင်နေကြရရှိတယ်ဆိုတော့ဒီလိုမျိုးအနေထားမှာကျွန်တော်ကဗာပြန်လုပ်တယ်ဆိုတော့ကျွန်တော်စာတင်တဲ့အချိန်မှာပေါ့နော်အတန်းချိန်တက်နေတဲ့အချိန် lecture time တွေမှာကျွန်တော်ကဒီဆရာတင်နေတဲ့စာတွေကိုလုံးဝ 100% focus လုပ်နိုင်ဖို့ကျွန်တော်ပို့ပြီးအားစိုက်တယ်ပေါ့နော်ကျွန်တော်တေချာ notes down လုပ်တယ်ကျွန်တော်အရေးကြီးတဲ့အချက်လက်တွေမှကျွန်တော် notes down လုပ်ပြီးတော့မှအဲ့ပေါ်မှာကျွန်တော်ကဗာပြန်လုပ်လဲဆိုတော့ပြန်ပြီးတော့မှ test ဆင်ပေါ့နော်အဲ့အားတွေကိုကျွန်တော်ဒီစာအနည်းဆုံးပြစာလုံးဝမကြည့်နိုင်တဲ့စာလုံးဝမကြည့်ဖြစ်တဲ့ရက်တွေရှိသွားတယ်ဆိုရင်တော့မှဆရာတင်တဲ့ lecturer တွေကကိုယ်ကောင်းနဲ့ရောက်နေပြီလားဆိုတော့ကျွန်တော်အရင်လိုက်ပြန်ပြီးလိုက်နေဘူးတယ်မလို့တော့အနည်းဆုံးတော့ရေးတိပြီးတော့ရေးတိလောက်တော့မှတ်မိရဗျာတင်လားရေးတိလောက်ကိုကကျွန်တော်ခုနပြောလို့ practice တွေနဲ့ပြန်တွဲလိုက်တဲ့အချိန်ကျရင်တော့ဘာဖြစ်လဲဆိုတော့အဆင်ပြေရပေါ့တော့အဲ့လိုမျိုးနှစ်ခုပေါ့နော်အဲ့လိုမျိုးနှစ်ခုကြောင့်ကျွန်တော်အဲ့လိုမျိုးလေးချိန်ကြီးရပေါ့အဲ့မှာနောက်တစ်ခုကကျွန်တော်အကြီးဆုံးပေါ့ကျွန်တော်ကလည်းမှာကျွန်တော်ထက်ထဲတဲ့အရာတစ်ခုရှိတယ်အဲ့ဒီအရာကကျွန်တော်ဗာလဲဆိုတော့နေ့စဉ်ပေါ့နော်နေ့စဉ်ဝင်တော့မှာတစ်ပတ်ကိုတစ်ချိန်လောက်ပဲပြီးပေါ့နော်ကျွန်တော်ပြန်ပြီးမှကိုယ့်ရဲ့ hobby ကိုနေရာပြန်ပြီးရပေါ့ရှင်းတန်ဖို့တက်ပေါ့နော်ကိုယ့်ရဲ့ hobby လေးကိုနေရာပြန်ပြီးတယ်ဟိုမှာကျွန်တော်အခုလောလောဆယ် hobby ကကျွန်တော်ဒီ board game ဆော့တယ်ပေါ့နော်ကျွန်တော် board game ဆော့တဲ့ဘိုင်းမှာကျွန်တော်နည်းနည်းလေးပြန်ပြီးတော့မှကျွန်တော်ရဲ့ relaxation time ပြန်ယူတယ်ပေါ့နော်ဆိုတော့ game ထဲမှာကျွန်တော် concentration အားလည်းပိုပြီးမှကောင်းလာတယ်ပေါ့နော်ဆိုရင်လည်းဒါမျိုးလေးတွေတော့ကျွန်တော်လုပ်နေရမျိုးလေးတွေတော့ရှိရပေါ့နော်ဆိုတော့ဒါကတော့ကျွန်တော် work life balance ပေါ့နော်ကျွန်တော်သုံးခုဒီလိုမျိုးချိန်နေတာပေါ့နော်ဆိုတော့ Hansusa ကောဒီ work life balance ကိုပေါ့နော်ဘယ်လိုမျိုးချိန်နေပြီးတော့မှနေထိုင်နေလဲမသိဘူးကျွန်တော်ကကံကောင်းတယ်ပဲပြောမှာဆိုးတယ်ပဲပြောမှာကောင်းတယ်လို့ပဲပြောရတော့မှာပေါ့နော်ကျွန်တော်စပြီးတော့လုပ်တဲ့အချိန်ကဒီ GE ပါတက်နေရပဲရှိသေးတာအမှန်ကြီး GE တော့ကျွန်တော်မတက်သေးဘူးဂျားထဲမှာကျွန်တော် break ပေါ့နော်ဆိုကျောင်း student life ကနေပြီးတော့ဟိုခဏနားယူတဲ့အချိန်မှာကျွန်တော်ဒါလေးကိုစားပြတာပေါ့နော်ဆိုတော့ပြီးပြီးနောက်ပိုင်း GE စတက်ခါကျလို့ရှိရင်နည်းနည်းလေးတိတာပေါ့စာတွေကနည်းနည်းလာပြီးဆိုတော့လေအဲ့တော့ဟိုကျွန်တော်က product အပိုင်းနဲ့ဖြစ်တယ်ပြီးတော့ TR တွေကလည်း tangible လေးဟိုဖြစ်တယ်ဆိုတော့ကျွန်တော်ကဘယ်လိုစပြီးတော့ session လေးတစ်ခုတော့ထားရတယ်ကျွန်တော်ဒီကာလအတွင်းမှာဒီ product ကိုထုတ်မယ်ပြီးရင်ဒီကာလအတွင်းမှာဒီဈေးကွက်ပေါ်ပြီးဆိုရင်ဒီဟာလေးကိုသွင်းမယ်ပြီးတော့ရှင်ဘယ်လောက်ကာလအတွင်းမှာရောင်းထွက်ဖို့ကျွန်တော်လုပ်ရမလဲပြီးတော့ရှင်ဒီဟာကိုလည်းနောက်ထပ်ဒီတစ်ဖက်ပြီးသွားပြီဆိုလို့ရှိရင်နောက်လတွေမှာလည်းဘယ်လို product မျိုးကျွန်တော်ပို့ပြီးတော့ဘယ်လိုထုတ်ဖို့အဆင်သင့်ထားမလဲအဲ့လိုမျိုးဟာလေးပဲဆက်ပြန်ပြီးတော့session တစ်ခုကိုကျွန်တော်ဘေးလုပ်လိုက်ရတာရှိတယ်ဆိုတော့ဖြစ်ချင်တော့ကျွန်တော် GED တက်တဲ့အချိန်မှာဒီဟာလေးကကောင်းကောင်းဒီ session ကောင်းကောင်းအလုပ်လုပ်နေပြီပေါ့နော်အဲ့တော့ကျွန်တော် uni ကျွန်တော်ဒီ test ကိုစပြီးတော့ uni life အနေနဲ့ကျွန်တော်ဝင်တဲ့အခါကျတော့တိတ်ပြီးတော့ကြီးမမားလိုမျိုးဟိုဘက်ချမ်းကိုလည်းဒီဘက်ချမ်းကိုလည်းဒုက္ခရောက်သွားတာဒီဘက်ချမ်းကိုလည်းအကြောင်းစားလည်းမလိုက်နိုင်တာမျိုးတော့မဖြစ်ဘူးပေါ့နော်ဒါပေမဲ့လည်းပြင်ညှိရရှိသလိုဒီ uni life ကိုဝင်တဲ့ဘာတစ်ခုသိတာလဲဆိုတော့ကျွန်တော်ဒီ
ကျွန်တော်ရဲ့လူငယ်ဘဝတချို့ချင်းတော့ sacrifice လုပ်လိုက်ရတယ်တချို့ရှိတယ်။ဥပမာကျွန်တော်တို့မှာဂိမ်းကိုညာဘက်တွေဆိုလို့ရှိရင်ဟိုဂိမ်းဆိုတာအလုံးဟေးလာဝါလာပေါ့နော်ဒါလူငယ်တွေအမှန်တကယ်လိုအပ်တယ်ပေါ့နော်လူငယ်တယောက်အနေနဲ့လိုအပ်တယ်ဒါပေမဲ့ဟို completely တော့ကွာလုံးဝဒါကြီးကိုမလုပ်တော့မဟုတ်ဘူးကွာတလားဟိုဒီမှာတပတ်ကိုတစ်ခါတော့တကယ်ချင်းနေတွေ့မယ်ဆိုလို့ရှိရင်တွေ့လိုက်တယ်အဲ့လိုမျိုးတော့ရှိတယ်အဲ့လိုမျိုးကိုဝါသနာပြောကိုကကျွန်တော်ကကိုဝါသနာဘာပိုင်လုံးနေရတော့ပြင်မှာစိတ်ကတော့ဟိုပျော်ရွှင်တယ်ပေါ့နော်ဒီရားလည်းပဲကျွန်တော်နောက်ထပ်ရှားကျွန်တော်ဝါသနာပါအောင်နေများတခြားဒီဝါသနာပါတဲ့ဟာလေးတွေအဲ့လိုမျိုးတွေ့ပြီးလောက်တာလေးရှိတယ်တန်းနိုင်ဆိုတော့ student life ကိုဝင်တဲ့အခါကျလို့ရှိရင်ကျွန်တော်ဒီမှာsystem ကိုပို့ပြီးတော့ strong အောင်လုပ်တယ်ပြီးပြင်ဆင်ရရှိရပြင်ဆင်တယ်ပြီးတော့ဂျပန်ချမ်းမှာလည်းစာကလည်းကျွန်တော်ဆုံးမပြောလို့ပဲဒီကဆရာတွေရှင်းပြတာကိုသိချာနှုတ်ပြီးမှတ်ပြီးတော့ကျွန်တော် practice တွေတွဲပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကျောင်းပိတ်ရက်တွေပါဆိုရှင်ဒီ business ကိုပြန်ပြီးတော့ပြန်ဖြည့်လို့ရတယ်ပေါ့နော်အဲ့လိုအနေထားမျိုးနဲ့ပတ်ပြီးသွားတယ်စာကိုpractice နဲ့တွဲသွားတယ်နှုတ်တွေသိချာမှတ်တယ်ပြီးတော့တစ်ဖက်ချမ်းဝင် system ကိုပြန်ပြီးတော့ကြည့်တယ် main ပြန်လုပ်တယ်အဲ့လိုမျိုးလေးနဲ့လဲပြီးတော့သွားတော့စင်ပြေတယ်ပေါ့နော်ဒါပေမဲ့တချို့တော့ sacrifice လုပ်ရတာရောရှိတာပေါ့နည်းနည်းများတော့ဒါပဲပေါ့အချိန်ကိုတော့အများကြီးတော့စီမံခန့်ခွဲမှုတွေလုပ်ရတာပေါ့နော်ဒီဗီဒီယိုကြည့်နေကြတဲ့ကျွန်တော်ရဲ့ညီကောင်မောင်မတွေကိုကျွန်တော်တို့ပြောချင်တာကပေါ့နော်ဆိုငယ်ရွယ်တဲ့အချိန်မှာစီးပွားရေးလုပ်ငန်းတွေကိုစတင်ဖို့တည်းမကြောက်ပါနဲ့ဆိုတော့အမှားတွေအများကြီးကြုံရမယ်လဲတာတွေအများကြီးကြုံမယ်အလွဲချော်နေတာအများကြီးဖြစ်လိမ့်မယ်ဒါပေမဲ့ဒီအလွဲချော်ကနေပြီးမှသင်ယူထားတဲ့အရာတွေဒီအမှားတွေကနေသင်ယူထားတဲ့ဒီ experience ကနေသင်ယူထားတဲ့အရာတစ်ခုကပေါ့နော်အချိန်ကာလတစ်ခုရောက်တဲ့အခါမှာကိုယ့်ကိုဘယ်သူနဲ့မှရှင်လို့မရတဲ့ level တစ်ခုစီကိုဆွဲခေါ်သွားစေမယ်အရာတစ်ခုဖြစ်လာလိမ့်မယ်ပေါ့နော်စီးပွားရေးတစ်ခုကိုစားဖို့ဆိုလဲလုံးမကြောက်ပါနဲ့ပေါ့နော်ဟိုကျွန်တော်တည်လေးရနေပြီးတော့စတင်ပြီးတော့ဒီတည်ခြေလမ်းတည်လေးရနေပြီးတော့နောက်ပိုင်းကျမှခြေလမ်းအကြီးဒီအနေနဲ့ကျွန်တော်တို့ပို့ပြီးတော့ပေါ့နော်တဖြည်းဖြည်းလေ့လာမယ်ဆုံးရှုံးမယ် lesson သင်ခန်းစာယူမယ်ပြီးတော့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ဟိုပြန်ထမယ်ဆက်လျှောက်အောင်မယ်ဒီလိုမျိုးနဲ့ပဲကျွန်တော်တို့သွားမှာပေါ့နော်ဆိုတော့မကြောက်ပါနဲ့ဟိုစတင်ဖို့အတွက်လဲကျွန်တော်ဒီ message ကိုနောက်ဆုံးအနေနဲ့ပေးချင်ပါတယ်ပေါ့ပါတင်းရဲ့အဲ့ဒီခြေလမ်းပထမအောင်သောခြေလမ်းကပေါ့နော်တင်းရဲ့အောင်မြင်မှုစီကိုခေါ်ဆောင်သွားစေမယ်ပထမအောင်သောခြေလမ်းလေးဖြစ်လာပါလိမ့်မယ်